ဖြစ်မှာလို့ဆိုတာမတရားရဲ့အကျိုးလေဒီဟာနော်မတရားမတရားကိုသိတာဆိုတာမတရားရဲ့အကြောင်းနဲ့သိတယ်မတရားရဲ့အကျိုးအဲ့လိုသိတာကိုဘာလို့ပြောရလဲဆိုတော့ဘယ်လိုမတရားကဖြစ်တာလဲလို့ဒီကိုအကြောင်းကနေပြီးတော့ထောက်ထားပြီးတာလားမတရားဆိုတဲ့အကျိုးကိုဖြစ်တာ
ခမတရားဆိုတဲ့ဟာကအကြောင်းဖြစ်တယ်အဲ့ဒီမတရားဆိုတဲ့အကြောင်းထောက်ထားပြီးကြတာအဲ့ဒီမတရားရဲ့အကျိုးဖြစ်ကြတာဖြစ်တယ်เนาะအခါအဲ့ဒီမတရားရဲ့အကျိုးကလည်းပဲထောက်ထားကြတာဖြစ်လာသူ့ကိုထောက်ထားတွဲပြီးတော့ပေါ့ဗျာเนาะဟောဒီခါမတရားရဲ့အကြောင်းဖြစ်တဲ့ကိစ္စတွေဖြစ်တာအဲ့ဒါကိုဘုရားဖျားသိတယ်เนาะအဲ့လိုသိတဲ့အခါကျတော့မတရားကိုသာသိတာเนาะအဲ့ဒီမတရားတွေကဘာတွေလဲလို့ဘုရားအလုပ်ပြီးကြတဲ့ပြဿနာတွေပေါ့။ဒါကြားရပေါ့။တော့အဝိဇ္ဇာလည်းမတရားပဲ။သင်္ခါရဆိုလည်းမတရားပဲ။ဝိညာဉ်တန်ရုပ်သားလာရင်သာဖတ်တာဝိညာဉ်ဆိုရင်လည်းမတရားတွေပဲ။အဲတဏှာတွေဥပါဒာတွေဖြစ်တယ်မတရားပဲ။အဲဘဝဖြစ်တယ်ဆိုရင်မတရားပဲ။သာတိတွေသာမရဏတွေဖြစ်တယ်ဆိုရင်တော့မတရားပဲ။နော်။အဲဒီသာတိတွေသာမရဏတွေရဲ့ဆက်ဆက်အကျိုးဒီပါရာလေးကိုသာအရင်သာဖြစ်တာပါ။ဒါလေးလည်းပဲမတရားရဲ့။နော်မတရားအဲ့လိုမျိုးလို့ပဋိစ္စသမုပ္ပါဒ်တစ်ခုလုံးမှာအင်္ဂါရတစ်ထည့်နဲ့မရဆိုတော့တဘောသာဖြစ်တာပါပေါ့နော်။ပထမတဘောကတော့အဝိဇ္ဇာတက်တဲ့ခါကဒီနိုင်ရုပ်သားလိုက်တာဖတ်တော့ဒီနာကအဲ့ဒါဝတ္တုဘုဟုတ်ပါနော်။အဲ့ဒီအဝိဇ္ဇာကတနာဟုတ်တော့ဒီခါရကကံဟုတ်တော့အဲဝိညာဉ်ရဲ့သလာရဲ့နာမတော်ဝိညာဉ်ဆိုတဲ့အခြေကဒီကဲဟုတ်တယ်နော်အဲတော့ကိလေသာရဲ့ကံဝိဘက်သုံးပြီးသလာတာဟုတ်ပါဘူးအဲဒီဝိဘက်ကနေပြီးတော့ဆောက်ဒီလိုလုပ်ပြီးတော့များကိလေသာပေါက်တယ်ဆိုတော့ဒဏ္ဍာဥပါဒ်ဆိုပေါက်တော့မှာလားဟောဒဏ္ဍာဥပါဒ်ဟာနောက်ထပ်ပေါက်အဲ့ဒါနာဥပဒဏ်ဟာနေပြောတာနောက်ပါဘဝဆိုတာကံပဲပေါ့နော်ဟောအဲ့ဒါလည်းကံဆက်ဖြစ်တာပေါ့အဲ့ဒီကံကနေပြီးတော့တစ်ပါးပါဖြစ်သာတိကံကနာဖြစ်တာပေါ့နော်ဟောအဲ့ဒါလည်းဝိကံရဲ့ကံနောက်အဲ့လိုဆိုတော့ဝိကံဝိကံချင်းပေါင်းလိုက်ကံကံချင်းပေါင်းလိုက်ဟုတ်တော့ကိလေသာကိလေသာချင်းပေါင်းလိုက်ဒီသမဘဝကကိလေသာကအာဝိဒါတခုလေနော်အဲတော့ဒုတိယဘုရားပြောတဲ့ခေတ်ကကိလေသာကိုတဏှာရဲ့ဥပါဒံရဲ့ပြောတာနော်အဲအဲ့ဒီလိုမျိုးလို့အဲကိလေသာကိုဒါဒုက္ခပြောတာပေါ့နော်ကိလေသာတို့ကတည်းကကိလေသာရဲ့အကြရာဒုက္ခပါပေါ့နော်ပထမဘုရားတော်ကတခုပြတယ်ဒုတိယဆိုတာကတခုပြတယ်ပေါ့နော်တခါအဲသင်္ခါရပေါ့ကံပေါ့ရနော်ကံကိုပဋိစ္စသမုပ္ပါဒ်ထဲမှာတော့တခုပြသင်္ခါရပထမဘဝတော့ကံလို့ပြတယ်ဟုတ်ပါဘူးသင်္ခါရလို့ပြတယ်ဟုတ်ပြီဒုတိယဘဝကြတဲ့အခါကျဘဝလို့ပြတယ်เนาะဟောအဲ့ဒီနှစ်ခုကကြတယ်ကြာเนาะနောက်တစ်ခါဥပ္ပတ်ကြတဲ့အခါကျတော့ပထမဘဝတော့ငါးခုပြတယ်ဝိညာဉ်နဲ့ယုတ်တလာရဲ့နာဖတ်တာကြီးတယ်နာဆိုเนาะဒါကဒုတိယဘဝကြတဲ့အခါကျတော့သာတိရဲ့သရမဏနာရဲ့လို့ခုပြတယ်ပထမခုပေါ့เนาะပြရတော့အဲ့တော့ဒါပဋိစ္စသမုပ္ပါဒ်ကတော့ဘဝကိုစပြတာပေါ့နော်ခဲတယ်ဆိုတာပေါ်ဘူးရတယ်ဘဝစလိုက်တာပေါ့နော်အဲ့ဒါပါလဲတာလဲပေါ့ဟာပထမလက်ဘုတ်ကပါရေပြူတာနဲ့ဘဝလုံးတလုံးရေးမယ်ဖြစ်တယ်စတဲ့နေရာလေးတွေပဲတောက်တာဖြစ်တော့တယ်အဲ့လေတယ်လို့သိပြီးတာပေါ့နော်ဆက်ပြီးတာလောက်ပဲဒါပေါ့နော်နောက်ထပ်တစ်ခါဆက်ပြီးတော့အဲ့ဘဝကြီးကိုချစ်ပြပြလိုက်အဲ့ဒါလည်းလို့ဆက်ပြောပါတော့။အဲ့လိုပါပဲပဋိစ္စသမုပ္ပါဒ်ကဟောတယ်လို့ဆိုတာဟာတကယ်တော့ကံဝိဘက်နဲ့ပြည်တာပဲဟောတာနော်။မှန်ပါဗျာ။ကံဝိဘက်ကိလေသာဒုက္ခကိုပဲအလေးပါပုံဟောတဲ့ခါအဲ့ဒါကရတဲ့နေရာဖြစ်တာပေါ့နော်။မှန်ပါဗျာ။ဒါရဆိုတာပဋိစ္စသမုပ္ပါဒ်ရဲ့ပိတ်ပိုင်ပြောတော့ဟောတယ်နော်။မှန်ပါဗျာ။ဒါရဆက်နေရာဖြစ်။အဲ့ဒီငါရဆက်နေရာကိုအစားဆုံးပြုလုပ်တာကြည့်ရတာเนาะအဲ့ဒီမတရားကိုဩမတရားကဒီဘုံဒီနီးဖြစ်တာပဲဟာလို့မတရားရဲ့သတ္တန်တရားပေါ့ဗျာမတရားရဲ့လေပတ်ပုံပေါ့အဲမတရားတစ်ခုပြီးတော့ရဲ့ဒီမတရားတည်တော့နောက်ထပ်မတရားရဲ့အကြောင်းတစ်ခုကိုဖြစ်စေလိုက်တယ်မတရားကိုထောက်ထားပြီးတော့เนาะအဲမတရားရဲ့အကျိုးအကျိုးထောက်ထားပြီးတော့ပေါ့ဗျာအဲအဲ့လည်းနေပြီးတော့တခါလဲအဲနောက်ထပ်ရပြီးတော့မတရားဖြစ်
ော်မတရားဆိုတာဟာတကယ်တော့လူတွေဟာဘယ်ဟာစာမှန်းကိုမသိဘဲနဲ့ဟုတ်ပါတော့ဘယ်ဟာစာမှန်းကိုမသိဘဲနဲ့မတရားကြောတယ်မှာတရားကြောတယ်မှာသူတွေပြောတာတော့နေကြတော့ဘယ်ဟာနေစာဖြတ်တယ်မတရားလုံးချင်တာကဖြတ်မှာလားလုံးချင်တာဖြတ်မှာလားဆိုတော့လုံးချင်တာလုံးမမှာမလို့ပြရတော့အဲဖြတ်ပြန်ပါရှိပါတော့ပါဗျာဒါလုံးနေတာကဖြတ်မှာလားဆိုတော့လုံးနေတာလည်းလုံးချင်တဲ့အားနဲ့လုံးတာလည်းပဲဒါကလုံးနေတာဖြတ်တော့ပါဗျာကဲဒီလုံးပြီးသွားပြီလို့ဆိုလို့ရှိတယ်ဖြစ်တာရောက်ပါပါဗျာကဲဖြစ်တာဖြတ်မှာဖြစ်တာလည်းပဲဘယ်နဲ့လုံးလုံးပါပြီးဆိုတဲ့အခါကျတော့ဖြစ်တာတော့ဖြစ်ပြီပေါ့တော့အဲ့လိုဆိုတော့အဲလုတ်ချင်တာဖြတ်လို့လည်းမရဘူးတင်ပါဗျအဲလုတ်တာဖြတ်လို့လည်းမရဘူးတင်ပါဗျဟုတ်တော့အဲလုတ်ပြီးလို့ဖြစ်တာကလည်းဖြတ်လို့ရပါဘူးဟုတ်အဲ့လိုဆိုတော့ဒီကြောထဲကတော့မျောကြတော့ပါလို့ပေါ့လားအဲဘသူမဆိုလို့လို့ကိုရှိရနေပြီးတော့လုတ်သွားတဲ့ဟာကိုကိုကနေတော့မသိတော့တာနဲ့အတူလိုက်တာပေါ့လားဟုတ်တယ်ဗျသူယူလိုက်တဲ့အခါကျဟောကိုကြီးရောက်လာပြီရောက်လာပြီဘယ်လိုလဲကိုမေကိုခေရတဲ့ခါလဲရက်ဒီကာတွေတောက်တယ်ဟုတ်တော့ပြန်ပါဗျာအဲ့လိုပဲလူများတွေပုံမှန်နဲ့ဆက်စီးနေပြီးလုတ်တယ်အဲ့လုတ်တယ်ဆိုရင်သူကလည်းဓာတုဖြေလုတ်တာပါသူကမှလုတ်တယ်ဟုတ်တော့တော့ပဲရှိသေးတယ်သူ့ဖြေကိုလူရဲ့ဈေးသားကြတယ်ဈေးသားကြတယ်ဆိုတောင်းရအောင်ပါတော့ပြန်ပါဘိုက်တဲ့သူသားတော့လည်းဟိုခွေကြိုက်တတ်တဲ့ခွေဆိုသူကချောင်းရတယ်ဟုတ်တယ်ဗျာအဲဘိုက်တဲ့လူဆိုတော့နည်းနည်းချောင်းရတာပေါ့နော်ပြန်ပါချောင်းတော့လည်းကြောက်ကြောက်တယ်လို့ပြောတာပေါ့နော်အဲ့လိုဆိုတာကတို့ဖေကိုလူကကြောက်ကြတယ်ဟာလေးသားရတယ်ပေါ့နော်တို့ဖေဖေကိုလူကဆံမှုဟာရိုးမှုဟာပေါ့နော်အဲအားကြပါတို့ဖေကိုသူအားကြတာနော်အားကြတာဘာလို့လိုက်တာလဲဆိုတော့ဟိုတည်းပြောသလိုပဲနာဝတိလာကိုပြောတဲ့ခါမှာနာဝတိလာတွေကတဘာမှအားတဲ့သူ့သက်ကိုတတ်တာနာဝတိလာမြောက်တယ်ပေါ့နော်ဒီလိုရရောက်တယ်ပေါ့နော်ကဲတတ်တာကိုအဲသဘောကျတယ်ဆိုတော့တတ်တာကိုအားပေးတယ်ပေါ့တိုက်တွန်းတယ်ပေါ့နော်တတ်တာကိုတိုက်တွန်းလို့ရှိရင်လည်းတတ်တာနဲ့တူတယ်နော်ဒါတိုက်တွန်းတာကိုမလုပ်တော့ပါလည်းပဲအဲရှင်းမွန်းတယ်ပေါ့နော်တတ်တာကောင်းပြီဟုတ်နော်အဲ့ဒီရှင်းမွန်းတာလည်းတကယ်တော့လည်းပဲသူ့စိတ်ထဲမှာလက်ခံအာသတ္တာကိုသူကိုယ်ရဲ့သတ္တာမဟုတ်ဘူးလေလို့လည်းပဲဟုတ်ဘူးနော်သတ္တာကိုရှင်းဖို့ဟုတ်ပါဘူးဒါသူသူ့စိတ်ထဲမှာအဲ့ဒါရောက်တာလို့ပြောကြတယ်ဟုတ်ပါဘူးတခါတိုက်တွန်းတာလည်းမဟုတ်ဘူးသဟသဟတိုက်တွန်းတာလည်းမဟုတ်ဘူးကိုယ်ရဲ့သတ္တာလည်းမဟုတ်ဘူးရှင်းဖို့တာလည်းမဟုတ်ဘူးဒါပဲလို့လည်းပဲသတ္တာကောင်းတယ်ဘောတူတာပေါ့ဗျာဟုတ်ပါဘူးอ๋อไอ้อะไรเว้ยที่แกเราพี่เคยยောက်ตาเนาะไอ้หลัวเนี่ยพี่อ่ะยัดตอกแกพี่อ่ะนี่ไปแล้วดุญะพอมาไม่ทีไม่ทีจะหลุดอยู่ดูแท้เลยไล่แกไอ้หลัวสุดอ๋อดูเนี่ยแล้วเว้ยเอ่อไล่ขามาโหแท้ขามาอะไรยောက်ตาตลอดเลยชิงน่ะพอเนาะเดี๋ยวเสร็จเนาะดอซาเฮ้ยสุดอ๋อใช่มั้ยเฮ้ยสวยชื่อใช่เลยครับเออดอดาไอ้เว้ยตัวดอดาไอ้ตัวไอ้ไอ้ไอ้ตาเนี่ยอยู่ดีมาชื่อเว้ยเนาะไอ้ไอ้เว้ยนี่แหละครับไอ้ไอ้ไอ้กูฆ่าไปแล้วอยู่เนี่ยแหละจอกจ๋าอ่ะครับเนาะไอ้เราต้าหลุดได้ตัวอ้าจ๋าป่ะพี่เนาะอ่าพี่เนี่ยจริงครับเออแล้วสรแล้วพี่หลุดงานนี่จะไปตัวนี้ก็อ้าจ๋าแล้วป่ะเนาะอ้าจ๋าพี่รู้สึกว่าตัวเนี่ยเว้ยเนาะအဲဒီတော့နဲ့ဝယ်ပြီလို့ဆိုရင်ဒီတော့နဲ့ဝယ်တာပေါ်မှာပြီးပြီးတော့ဟောဆော်ဝဲရတယ်နော်ဆက်ပါဆက်အတူရဲ့အုံတော့တဲ့မှာဆော်ဝဲဝယ်သွားပြီအဲဆော်ဝဲဝယ်သွားပြီဆိုတော့ဆော်ဝဲကြီးအပြင်ကနေပြီးဝင်လာတာမဟုတ်ဘူးနော်ဒီအုံတော့ကသူ့အတူရှိပြီးသားဆက်ပါအုံတော့အစ်စ်ဖြစ်လာတာမဟုတ်ဘူးနော်ဆက်ပါအဲဒီရှိပြီးသားအုံတော့ကဘာမှမတွင်ရသေးဘူးဆက်ပါသူဟာဝဲတဲ့တက်ပဲရှိသေးတယ်ပေါ့နော်ဆက်ပါဘာမှမတွင်ရသေးတဲ့ဟာပေါ့မှာအဲ့ကုနာရောအဖေကိုသဘောကျတယ်ဆိုတဲ့ဟာဒီကိုတွင်းလိုက်တယ်။အမေ။ဩ။ဟုတ်အဲ့ဒီဟိုတော့ထဲရောက်သွားတယ်နော်။အမေ။အဲ့သဘောတရားလေးတွင်းလိုက်တာပဲကြာနော်။အဲ့လိုဖြစ်သွားတဲ့အခါကျဒီကြွကြီးတဲ့အခါကျတော့လည်းအဲသူလဲတော့
ဒီလိုလူတော့တဲ့အားလောက်ကြီးရောတာသူ့မိသွားပြီပေါ့ဗျာ။ဒါဆိုအဲ့ဒါကလေးအရင်ကြီးလောက်လိုက်ရင်တော့ကောင်းသွားမှာပေါ့
တို့တက်သွားပါပေါ့နော်ဟေ့အခုဒီရေလောက်ပေါ့ဟုတ်နော်အဲဒီသားလေးကိုအလူလောက်ဖို့ပဲပြန်ပါဘူးပဲတကယ်လည်းလူလောက်လိုက်ရောဟောပြုတ်တော့ဟုတ်လားပြုတ်ထားတာလေကိုပြုတ်သွားပါတော့အဲ့တော့အဲ့တော့ဘာဖြစ်လို့အဲ့လောက်ကိုယ့်ရဲ့ချွေးနေတာလို့ချွေးနေတာဆိုတော့ချွေးနေတာတော့ဟုတ်ပါဟုတ်ပါတယ်နော်ချွေးနေတာဆိုတာပြန်နော်ကျင်းနဲ့ရင်းနှီးပြီးလှုပ်ထားတဲ့အစားအစာဖြစ်တဲ့အတွက်ကျင်းနီးတာလေနော်တမန်ပါဗျာအချွေးနဲ့ရင်းနှီးပြီးလှုပ်ထားလို့ရတဲ့ဒီဖြစ်တဲ့အတွက်ဒါချွေးနဲ့ရင်းနှီးရတဲ့ရင်းနှီးဖြစ်တဲ့အတွက်အဲဒါကိုချွေးနီးတာလို့ခေါ်တာဒီမှာပါနော်အဲ့မဲ့လူတွေသိကြတာကတော့ချွေးနေတာချွေးနေတာနဲ့သိကြတာနော်တမန်ဒီနေ့တော့အဲ့လောက်ချွေးနဲ့ရင်းနှီးပြီးသူ့ဆောင်လုပ်ကြိုက်ထားတဲ့ဟာကိုတခါနဲ့ကျုပ်တီးပြလိုက်တာညာနော်တမန်ပါဗျာအဲလိုကျုပ်တီးပြလိုက်တာမလုပ်တာဆိုလူလုံးလိုက်တာပဲညာနော်တမန်ပါဗျာလူလုံးတဲ့အခါမှာတော့အဲလိုမန္တကြီးလည်းကောင်းကောင်းဆောက်ပါပေါ့နော်ဆောက်နိုင်တယ်လို့သက်ဆိုင်ရှိတယ်လို့ကောင်းကောင်းဆောက်ပါပဲနော်အဲဒီထဲမှာအဲပရိသတ်တွေလည်းပဲဖိတ်ပါပဲညာနော်တမန်ပါဗျာသူတွေမျိုးတွေအပြင်ရက်တွေမျိုးတွေလည်းဖိတ်ပါဗျာနော်တမန်ပါဗျာအဲဒီပရိသတ်တွေစားဖို့တော့ဖို့လည်းပဲကျေးပါဗျာတော့ကောင်းကောင်းကျွေးနိုင်တယ်လို့ကျေးပါဗျာเนาะတင်ပါဗျာကောင်းကောင်းမကျွေးနိုင်တော့တော့ဖြစ်သူလောက်တော့ကျွေးတာပေါ့เนาะတင်ပါအဖြစ်တလို့လောက်ကျွေးတာကိုလည်းပဲမိမြတ်သာပြီးလို့ဆိုမှတ်ယူကြတာပေါ့เนาะတင်ပါဗျာဒါလည်းကျုပ်တို့ဇာတော်ကြီးတစ်ပါးရှိတယ်တိပိတကပုဒ်ကြီးရဲ့ဇာတော်ဆိုတော့လည်းကျုပ်တို့ပါအဲ့ဒီဇာတော်ကြီးကကျုပ်တို့ရွာကိုဘာကိစ္စနဲ့လည်းမတည်ပြပြန်လာလို့ရင်တော့တော့မရောက်ဘူးတင်ပါသူတို့ငယ်တော့တစ်ခေါက်ပါမလားပါ။အဲ့လိုသူကလည်းပဲအကမှာပါဠိတာပွဲတွေပါတယ်ရပြီးနေပေါ့ဗျာ။အဲ့ဒီအချိန်မှာအိုလဲအိုပြီးပေါ့ဗျာ။အဲရွာလာတဲ့အခါကျတော့အဲသုတ်ကတ်တဲ့အခါမှာသူကပြောလဲဆိုတော့အဲဒီပွဲမှာကျွေးတဲ့ဒါမြေကြီးကျော်လေးသားကြီးပါ။ငယ်တော့သာခင်ရတော့မှတ်ရတယ်လို့ဟောဒီလိုပြောပါဗျာ။ဟုတ်ပါဗျာ။သူတို့ရတော့လေသူတို့စားကြရတဲ့သူတွေကလည်းပဲသူ့အိမ်မှာစားနေတာကတော့တစ်ခွက်တည်းစားပါဟုတ်တခါတခါမှဆွေးဆွေးစီစားနေကလေးတော့တော့စားပြူစားတာတော့လုံးချင်တော့မှာပေါ့လားအဲအဲ့လိုဆိုတော့တခါတခါပြင်တော့လည်းနှစ်ခွက်လောက်သုံးခွက်လောက်ပဲရှိမှာပေါ့နော်အဲအလူပွဲဆိုရင်တော့အနည်းဆုံးတော့၄ခွက်လောက်ကတော့စားမှာပေါ့လားပါပါဗျာစားပြီဆိုရင်တော့ဒီလူပွဲလည်းပဲလောက်လောက်လာလာဟင်းလေးဖြောင်းပါလုံးပါပါလားဘာလို့နပိကျော်တယ်ဆိုရဲအပိကိုကောင်းကောင်းဒီမြေကြီးကျော်ပေါ့ဗျာနော်ရက်တော်နှုတ်ပါတယ်ကောင်းကိုကျော်ထားမှာပေါ့နော်အဲ့ဒါဆိုတော့အဲ့ဒါလေးကိုလွန်နေတာဗျာနော်တက်က80လောက်ရှိဗျာနော်ဒါသူငယ်ငယ်တော့ကွာမှနေငယ်တော့စားရတယ်လေးကိုအဲ့ဒီဟာလေးကိုစားချင်တယ်ပါနဲ့သူအဲ့ဒါကိုတောင်းတာဗျာသွက်ကတ်တဲ့ထဲတော့အဲ့ဒါတော့မပါဘူးပေါ့ဗျာတို့တော့ကောင်းသားကြုံကြောပဲကတ်ကြတာပေါ့နော်ဟုတ်ပြီအဲ့ဒါတော့ပြတာပြောပြတာဗျာနော်မှန်ပါဗျာအဲ့တော့သူတို့ကတော့ရင်လူဝတ်တစ်ခုလုတ်တယ်လို့ဆိုတော့အာဖြစ်ကြတာဆားတော့လုတ်ကြအောင်ဗျာနော်မလုတ်ကြဘူးလို့ဆိုတော့ဒါလည်းတော်တော်တော့ကုကြတာပဲဗျာလူလုတ်ပဲဆိုရင်လူတွေကြွေးဖို့ပိုက်တာလောက်ကုန်မှလဲရပြီစတွေ့ကြတာဗျာနော်အဲကိုရင်ဖို့ပေးလို့လောက်ကုန်မှလဲလို့လည်းမဟုတ်ဘူးအဲဘုန်းကြီးရန်နေကိုအဘူဇောပါဒရလို့ဘလောက်ကုန်မှလဲလို့လည်းမဟုတ်ဘူးကြတော့အဲ့ဒါတွေကတော့ကြီးနေတောင်တိတ်ခဲ့ပြီးတော့ဘူးလို့ထင်တယ်နော်လူဘလောက်ကိုခိတ်ပါတော့အဲလူဘလောက်ကိုဘာနဲ့ကြွေးပါတော့ဩအဲ့ဒါကိုလူကြီးတွေကတိုင်ပင်ခံတဲ့လူကြီးတွေကတော့မေးကြတာအားရနော်အဲလူပြည့်သားလေးကိုသူလုတ်ချင်တယ်ဆိုရပိုင်းလောက်ကလာတယ်လောက်ဆိုရဲအဲ့ဒါလေးလည်းပဲဝင်သွားပြေးကြပါကျွန်တော်ပိုက်ချာတော့ဘလောက်ရှိပါတယ်ပေါ့အဲ့လိုမျိုးလို့တိုက်ပင်ရတာဟုတ်ရတော့အဲ့လိုတိုက်ပင်တဲ့အခါမှာကျတော့ဒါသူတို့ကလည်းပဲဒါလောက်ကပ်ပြီးပေးကြမြတ်တာကိုပေးကြတာပေါ့နော်အဲ့တော့သူလူသားတော့သူလူတယ်လို့ဆိုလို့ရှိရင်ဖြစ်ကြတာဆက်ကြည့်လို့လည်းမရဘူးဖြစ်ကြတာဆက်မှန်တတ်ကလေးနဲ့ကျိုးလူကျဲတဲ့ကလေးတခါတဲ့အဲပြူထားလို့လည်းမရဘူးပြတ်တော့တကယ်လို့အောက်ကနေပြီးတော့ကော်စော်တွေခင်းလို့ရရင်ကော်စော်တွေခင်းဟုတ်နော်ဒီပြားတွေခင်းလို့ရရင်ဒီပြားတွေခင်းယူပြားတွေပဲခင်းနိုင်တယ်ဆိုရင်တော့ယူပြားတွေခင်းဒီကြီးပေါ်ဒီတိုင်းရတော့ထားဦးပြာနော်အဲအဲ့လိုလဲရှိတယ်ဗျာဒ
ပြီးတော့လည်းအဲ့ဒီမန္တကြီးကိုလည်းပဲအဲဗုဒ္ဓနေနဲ့ရှင်နေတာတော့အဲ့လားရှင်နေတဲ့ဒီလုပ်တဲ့ကရိယာယာယီတွေပေါ့ဗျာတော့ဟောအဲ့ဒါတွေနဲ့ပြင်ပြီးတော့မန္တကြီးကလည်းပဲကိုယ့်အိမ်မှာမြင်သားရှိတာမဟုတ်တာဆိုတော့ဒီမန္တကြီးတွေရောက်သွားတယ်ဒီကိုပဲစိတ်ထဲကဆန်းစားချက်တစ်မျိုးရောက်သွားတာဗျာတော့ဥပမာဆိုရင်ကျုပ်တို့ငယ်တော့ဆိုရင်မန္တတေမှာမလုပ်လို့ဆိုရင်ကျုပ်တို့အရက်ကကြံဆိုင်ဘူးကြံပင်လည်းမြင်တော့မြင်ဘူးဟုတ်ကဲ့နော်အိုးမြောက်ခက်ခဲချက်တဲ့သူပဲလို့ဆိုရင်ရက်တူမှာပေါ့ဗျာနော်အဲ့ဒီရက်တွေကတော့ကြံဆိုင်တဲ့သူကရှိတယ်အဲဒါလည်းပဲတရားစစ်ကြိတ်ဖို့ရအတွက်ကြံဆိုင်တာမဟုတ်ပါဘူးသူတွေစုပ်ဖို့ရအတွက်ကြံဆိုင်တာပါအဲစုပ်တဲ့ကြံနေပေါ့ဗျာကျန်နဲ့တူလို့ခေါ်တာပေါ့เนาะကျန်တော့အဲအဲ့ဒီကြံနေကိုတခါပဲစီးလိုက်နေဝယ်ကြံနေစီးလိုက်နေဝယ်ပြီးတော့မတ္တတိုင်နေမတ္တတိုင်နေမှာကြံနေကိုအခွဲခွဲပြီးတော့ပေါ့ဗျာထောင်ထားတာပေါ့เนาะကျန်တော့ဟောအဲ့ဒါကလည်းပဲအဲမင်္ဂလာတစ်မျိုးပဲပေါ့ဗျာเนาะကျန်ပါဗျာဟိုဘာပဲမုံရွာဒီမှာပဲလို့ထင်တယ်အဲတခါလည်းငပြောကန်ကြီးတွေကိုမတ္တတိုင်ကျိတ်ကျိတ်ထားတာပေါ့ဗျာเนาะတခါအုတ်ဒီတွေလည်းအများကြီးတခါလည်းအုတ်ဒီအခိုင်လိုက်တွေပေါ့ဗျာเนาะအာလို့တာမင်္ဂလာတော့အတူရှိတာပဲပေါ့เนาะအဲစားစရာပြီးနှံ့နေကိုမတ္တတိုင်ကလည်းအများကြီးပေါ့เนาะဥပါဒုပဲအာလေခါ6ခန်းလောက်ဖောက်တယ်ဆိုရင်ကိုပဲတိုင်ကြအများကြီးမဟုတ်လားဟုတ်ပါဗျာပြီးတော့လည်းဘယ်နေရာမှာတိုင်ဖြောက်ထားလို့လည်းရတာမဟုတ်ဘူးတခါလည်းမတ္တဆိုတာတော့လည်းပဲအာဒီတဲ့တိုင်တည်းကတော့ပါတာပေါ့နော်အဲ့ဒီတိုင်မှာကြံနေကိုတိထားအဲခုနကပြောသလိုပြောသည်တွေချိန်ထားပေါ့ရတော့ပြောသည်ဆိုအခိုင်လိုက်ခိုင်လိုက်ချိန်တာတော့ဖြစ်တယ်ကျုပ်တို့ကတော့ချိန်နေပါဦးခိုင်လိုက်ခိုင်လိုက်ဟုတ်တော့ကျုပ်တို့ဒီပါငါပြောပြင်လဲကျုပ်တို့ရဲ့ငယ်တော့မြင်တော့မမြင်ဘူးကွာဟုတ်တော့အဲအဲ့လိုပဲငါပြောရှိတာလည်းပဲရည်ရှိတဲ့ရက်တွေကတည်းကမှပြောရှိကိုကြားပါတော်အဲ့ဒီရက်ကြီးကိုသွားဝင်ရတာအဲတကယ်လို့ကျွတ်တူဒီပွဲလာတစ်ခုဖြစ်တယ်ပြောကြည့်ရတော့ဘာလို့ဖြစ်ဘူးရဘာလို့ဖြစ်တဲ့အတွက်ငပြောတီကိုသွားဝင်ရတာတော့ဥဒိကလည်းဘာလို့ဖြစ်ဘူးဥဒိလည်းသွားဝင်ရတာပေါ့ဗျာအဲဥဒိလည်းများများတော့ဝင်နေတာပေါ့ခုဒါဘုန်းကြီးတစ်ပါးအတွက်ကျွန်တော်ပြောရတော့ဒီလုံးကတော့ပါတာပေါ့ဗျာနော်အဲဒီလိုပေါ့တာဘုန်းကြီးကလည်းပဲ10ပါး15ပါး20စိတ်ပေါ့ဗျာအဲလိုဆိုတော့ဥဒိကလည်းအများကြီးပေါ့နော်အဲအဲ့လိုမျိုးလို့ထန်တာတွေပြင်ထားတာဆိုတာခါကြပဲဒီထဲဝင်လဲရတယ်ဆိုရင်ပဲကိုယ်ကိုရာလေးမှနေနေရတာဘာမှဟုတ်တာမဟုတ်တာဟုတ်ပါတယ်မတကယ်ကိုခတ်တားရသွားတာပေါ့နော်တမန်ပါဗျာအဲ့လိုဘန္တကနာကြီးလည်းလုပ်တယ်အခါလူတွေကိုအာတခါတည်းဒီထဲကဘန္တကနာထဲမှာအဲ့ခါထားတဲ့အချိန်မှာဆိုင်းနေဝိုင်းနေတယ်တော်ပြေမှုကလည်းလုံတာပေါ့လားဟုတ်ပါတယ်ဗျာအဲဆိုင်နားနိုင်ဖို့ဆိုတာလွယ်ရမှာလို့ရနော်အဲဆိုင်ရဲ့တပွဲနားနိုင်ဖို့ဆိုတာလွယ်တာမဟုတ်ဘူးဘုဟုတာဖြစ်ရဲ့ဟောဆိုဆိုင်ရမှာအဲလို့ဆိုတော့တကယ်တော့ဘာကုန်တာတုံးလို့မေးရင်ဘာအတွက်ကုန်တာတုံးလို့မေးရင်သူလက်သိမအောင်ပါဘူးကွာနော်ဒီဟုတ်အဲမတိရပါလို့လည်းပဲအဲလိုမျိုးလို့တကယ်တော့ဒီငွေကတကယ်ကိုပို့မှာဖြစ်လွယ်လွယ်ကူရထားတာလားလို့ဆိုရင်တော်နာပြောတယ်ကျွေးနဲ့ရင်းပြီးတော့ရထားတယ်စဒီဘက်ဆိုင်ပါဗျာเนาะအဲ့တော့ဩလူတွေဘာဖြစ်လို့လုံးချင်တာတော့မေးရင်ဩအဲဝိဘက်ကြောင့်လုံးချင်တာပြောပါဗျာเนาะအဲအဲ့ဒီဝိဘက်ကဘာကိုဖြစ်နေလို့ဖြစ်တော့ဒီဝိဘက်ကကိရိတာကိုဖြစ်စေတာဗျာเนาะအဲပြည့်စည်ရနေပြီးဒီကလာဘာကိုဖြစ်စေတာတော့ဆိုတာလေကတော့တစ်ပေမပေါက်စီပါပဲမဟုတ်လားဟုတ်ကဲ့ပါဟောခုလည်းပဲဟောတစ်ပေပေါက်လာပြီဆိုတော့ပေါက်ကြည့်တာဖြစ်လာတယ်เนาะအဲ့လိုမျိုးလုံးချင်တဲ့တတ်နိုင်သူများတိလက်လက်ပါပါလုံးချင်တဲ့ဟုတ်တော့ဝီဝီသာသာကိုလုံးချင်နေတဲ့ပေါ့ဗျာเนาะဦးကျော်မြတို့ရဲ့အဲပါတဲ့ရွာနာမည်လေးကဘောင်းလဲကုန်းရွာလေးဟာဦးကျော်မြတို့ရဲ့အဖိုးတွေဖြစ်တဲ့သူပေါ့เนาะသူမြတ်သူရဲ့အဖိုးဖြစ်တဲ့နော်ဥက္ကမောင်ညွန့်ရဲ့အဖေဖြစ်တဲ့သူဟုတ်တယ်မလားနော်အဲနောက်ဦးမင်းမင်းရဲ့အဖေဖြစ်တဲ့သူ3-4ယောက်ဟုတ်တယ်နော်အဲ့ဒီရွာကနေပြီးကျုပ်တို့တရားကိုကျုပ်တို့သမားကြီးတွေဖြစ်စားလောက်ပါလေလို့ဖြစ်ပြန်ပါတို့ရကြတယ်ကြာနော်တ
တို့ရကြတော့တို့ရတဲ့ခါလဲဟာတို့လိုက်ခဲ့တဲ့တရားတွေပါဟုတ်ပါအဲ့တော့တို့အဲ့ဒါတော့ပြန်လို့လုံးတော့ဘူးပေါ့အဲ့တော့နောက်ဘဝလဲတို့မျော်တော့ဘူးနောက်ဘဝလဲတို့ပြတ်ဟုတ်နော်အဲ့အဲ့လိုဖြစ်တဲ့အတွက်အလူတန်းနေလဲမသွေးတော့ဘူးဟောအဲ့လိုလုပ်တဲ့အခါကျပြည့်ပြည့်နဲ့သုံးလက်ကားချင်းလောက်ရှိတယ်ကျတော့ဟောစကားတွေကသူ့မိလားအတူပြီလာတော့အဲ့ဒီသူ့မိလာတဲ့သွားလေးတွေကိုရောက်ချပြီးကြလားဘသူအလူလုံးတယ်ဆိုရင်အဲ့ဒီအလူလုံးလို့လေပေါ်မှရှိရဲ့ကဲမင်းငါလာပေါ့လေဟောဒီလိုဖြစ်တော့တာကတော့အဲအဲ့လိုဆိုတော့ဟောသူတို့ကလူချမ်းသာဖြစ်ရယ်ကိုလူတွေကတော့လူရတဲ့လူတွေလူမွဲဖြစ်ရယ်အဲ့လိုဖြစ်တဲ့ကကြလူညနောက်တော့တိပီပီပီလာဘယ်လိုတိလာလဲချမ်းသာတာဘာမလူလူချမ်းသာတာပါလို့ကဲကြတာပေါ့ဗျာကဲဝင်မလို့လေညာကြီးရကဲရမင်းတို့ကမွဲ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 သွားတာဆိုတော့အဲတို့လည်းမလူမကြိုက်ပါဟေးဆိုတော့ဒါလည်းအလူပြောက်သွားတာလေအဲ့ဒီပါလေအလူကိုကိုပြောက်သွားတာလေတို့တော့ကိုလိုက်ပြီးလာမလူကြတော့တာပေါ့ဗျာနော်အဲ့ဒါလေးဦးကျော်မြရဲ့အကူကြီးဖြစ်တဲ့သူကလောဘဖြစ်ပြီပေါ့ဗျာအဲဘယ်မှာဖားကမှာလောဘဖြစ်တဲ့ခါကျတော့အဲအဲ့ဒီလောဘကသိအော်မောများစွာချမ်းသာတဲ့ကြောက်ဖြစ်တာတဲ့ခါကျတော့သိထောင်ကုန်တဲ့အစီရုပ်တာလေအမားတော့သူကလည်းပဲသူတို့ကလူမွားကရှင်းလောင်းတော့မလုပ်ကြပဲလူဟုတ်ဗျာနော်ရှင်းပါဗျာအဲလူလုတ်ပလိုက်တာလားခြားတဲ့ရန်ကုန်ကသူတော်ဒီတို့ဘာတွေတို့တခါရင်ငါရန်ပြီးတာလားတောရွာလေးမှာလာပြီးတာလားနော်ရှင်းပါအဲအဲ့လိုဖြစ်တဲ့အတွက်ဒီတခါအားကြတော့ကြတယ်ဟုတ်ဗျာနော်လေအလူကြီးလုံးချက်များထက်ပြီးတော့ခရတော့ဟောအဲ့လိုဖြစ်သွားတာဗျာတော့အဲအားကြတာကြီးပျောက်သွားတဲ့အချိန်မှာပြတ်သွားပြီးတော့အားကြစရာတခုကဟောဒီပတ်တိရောက်လာဗျာတဲ့အခါကျတော့လည်းဟောချက်လုံးကြဗျာပြီးတော့တာလို့သူပြောပါဗျာတော့ကဲဒါဝိဘက်ဒီဖြစ်ပုံကြောင့်လေးရတော့ခြားတာပြောကြတော့တော့အဲ့ဒီအားကြတဲ့ဟာကတိလိကဖြစ်တာနော်ပြန်ပါဗျာတိလိတာတွေထလာပြီကိုကတိလိတာလေးဖြစ်ရဲ့မျက်စိနဲ့မြင်လာပါဘူးအဲ့ဒီလိုမျိုးလိုအလူတကအနေထားလေးပေါ့နော်ကိုရဲ့အလူတကလူမှဖြစ်ရတဲ့အနေထားကိုမြင်ကြည့်လိုက်ရင်ကိုကသူတာယာသွားမှလေတာယာအဲတာယာသွားတဲ့အခါကျတော့အဲ့ဒါကိုအထက်ထဝင်စားမှာပေါ့တရက်လည်းမဟုတ်တလလည်းမဟုတ်တစ်နှစ်လည်းမဟုတ်ဆိုတော့လေတက်တော့ဝင်စားတဲ့အခါကျတော့တကယ်ကိုနှမျောတယ်ဆိုတာလုံးဝမရှိတော့ဘူးပါပါအဲ့လိုဖြစ်တဲ့အခါကျတော့ဝိသားတယ်လူသာသာပွားတာဟုတ်ရတာเนาะလူကျင်တယ်လူကျင်တယ်လူကျင်တယ်ဒါသားကိုလူပဲဟုတ်เนาะအဲ့လိုတက်တက်ပွားနေတယ်နောက်ကြတော့လိုကြလာတယ်ဒီလိုတော့ကဘူရတယ်လိုကြလာပြီအဲ့လိုဖြစ်ရနေနောက်ကြတဲ့အခါကျတော့ဟောတကယ်ကိုလုံးလာတယ်လည်းထွက်လာတယ်ထွက်လာပါဘူးအဲ့လိုထွက်လာတဲ့အခါကျတော့နောက်ကြတော့ဒီဝရုပ်တရားလည်းပဲအဲ့အဲ့လိုလူတဲ့ဒီဝါရုပ်ကြီးပေါ်လာပါတော့เนาะပေါ်လာပြီးနောက်ကျတော့အပြောတွေရောအမှုတွေရောတကယ်လူတဲ့အဖြစ်ကိုတောက်တော့အားဗျာเนาะအဲ့ဒီလူတာကိုပြိဿတဘောပါမှာပြောတာကြတော့ဘယ်လိုပြောလို့လို့ဆိုလို့ရှိတယ်အဲ့ဒီလူတာဟာတကယ်ကြတော့ကိလေသာကြောင့်ဘာလို့မတည်ဘူးရလဲဗျာเนาะကိလေသာကြောင့်လို့မတည်တော့ဒီကိလေသာဆိုတာကိုလည်းဘုဒ္ဓဘာသာတည်ဘူးဗျာเนาะအဲဟိုဒီပတ်ဒီမသိတော့ဒီကိလေသာတွေကဘာကိလေသာပါလို့ဆိုတော့ကိုရမှာဘူးအာကိလေသာဖြစ်တာပေါ့ဗျာနော်ကိုရကျင်လို့လောက်တာပေါ့နော်တင်ပါဗျာရကျင်တာကိုရတော့ကိုခုလိုပတ်စံပေးပြီးဝယ်လိုက်လို့လည်းမရဘူးအာအလုံးလုတ်ပြီးပေးလိုက်လို့လည်းမရဘူးဟုတ်တော့ကိုလိုကျင်တာပါလို့တောင်းပွားကောင်းကျင်တာဟုတ်ဗျာတော့တင်ပါဗျာအေးတောင်းပွားကောင်းဖို့အတွက်ဆိုရင်ကိုယ်လက်မှာဝတ်ထားတဲ့ရွှေတွေကိုချုပ်ပေးလိုက်လဲရအောင်ရနော်တမန်ပါဗျာအဲကိုယ်လက်ဘေးမှာဝတ်ထားတဲ့ရွှေတွေအကြောက်တာပဲဗျာဒီချုပ်ပေးလဲမရအောင်ရနော်တမန်ပါဗျာဘာမှမရပဲအဲဒီလိုနောင်ဘဝကောင်းဖို့ဆိုတာဘာမှမရဘူးလို့ဆိုရနေတာတစ်ခုတည်းပဲရှိတယ်ကိုယ်ကနေပြီးတော့ဒီပစ္စည်းတွေကိုလူလိုက်ဆိုတာမျိုးလို့နေပေါ့နော်အဲအဲဒီလိုမျိုးလို့ဆိုတဲ့ကြာဟာလူဆိုတော့လူပဲဆိုတော့ပေါ့နော်တမန်ဘာဖြစ်လို့လူရတယ်လို့မေးလို့ရှိရကျင်လို့လူတာတမန်ပါဗျာဟုတ်တော့ရကျင်လို့လူတာဆိုတော့တကယ်ပဲအဲသူရကျင်တဲ့အတိုင်းလူတာနေပြီးတော့ရတဲ့အကျိုးကိုဖြစ်သွားသေးသလားလို့
ก็เป็นเรื่องยากมาเร็วมันทำอยู่เรื่องนี้
no tama me thu tae lu ya de taba go che lai lu shi e kaup pin ni chit la pyo pin ni chit la ba bo no tama di pyo pin ni wo thu le de wo cha tae lai ka kaup pin ni chit la ba le bo no tama o dilo ti de ka ja ro di kaup pin mo tan ya shi de la ya mi shi ba lo shi wo me di kaup pin a do ma ti de a ya ba lo ma phit wo no di taba ba ya myan phit da ba le so a thoro ma ti ya ma shi wo no tama thoro da ro သူတို့သဘာကသဘာတဲ့ကဆံပါတာဟုတ်ရဲ့နော်အင်းမအိဆာစားရတယ်နော်အင်းမအိဆာစားရတယ်ဆိုတော့တရားစားတဲ့အခါကျတော့လူတွေလည်းပဲအသက်ရှင်ကြတာပေါ့နော်ဟုတ်ပါတို့ဒီစားဘယ်ရတာတို့ဩတတရားမဖြစ်ဘူးရနော်အင်းမတကယ်တော့ဒီကြီးကရတာလားလို့မေးလို့ရှိရင်ဒီကြီးကဆံဆက်လာလဲဟုတ်ဘူးရနော်အမဟုတ်ပဲနဲ့ဘယ်ရတာတို့ဆိုတော့ဆံကြီးရနေပြီးတော့ဆံရတာဟာပေါ့နော်တမန်အဲဆံနေပြီးတော့အကောက်ပြေမှုဖြစ်နေတာသွားနေပေါ့ဆံစသားတော့အဖို့ဖုံးထားတာသွားပဲမဟုတ်လားတမန်ပါဆံစီလေးကိုဖုံးထားတာကပုံလေးကသွားခေါ်တာပေါ့နော်တမန်အဲအဲ့ဒီသွားတဲ့အထံလေးကအကြောက်ပေါက်မှာနော်တမန်ပါအဲ့တော့အဲ့ဒီအကြောက်ပေါက်မဲ့ဟာလေးကိုအကြောက်ပေါက်မှခံမဲ့နဲ့အခုံကိုဖြာပြီးကျွတ်ရတယ်ချက်ထားကြတာပေါ့နော်တမန်ဩဒါသွားဆံမဲ့ပေါ့နော်အဒီဆံကနေပြီးတော့သူကနေပြီးတော့မြေကြီးမှာလိုက်တဲ့ရာတဲ့ကိုဖြတ်ထွက်သွားအောင်သူ့ကျဲလိုက်တဲ့အခါမှာသူကကောက်ပြင်းနေပေါက်လာတာဟာပေါ့နော်တင်ပါအကောက်ပြင်းနေပေါက်လာဒီကောက်ပြင်းနေထူထူကြီးကိုတုပ်ပြီးသူကနေပြီးတော့တကယ်ကိုတင့်တင့်နဲ့နေသားလေးနဲ့ဆွဲပြီးတော့နေထဲမှာထိုက်တာဒါကောက်ပြင်းနေဖြစ်တာပဲပေါ့နော်တင်ပါအဲ့တော့ဒီဆံပြရရတာတော့မင်းဆံပြရရတာသူပြောဟောမဟုတ်လားတင်ပါဆံနေပြီးတော့ကောက်ပြင်းဖြစ်ကောက်ပင်ကနေပြီးတော့သဘာဖြစ်အဲ့ဒါသဘာနေကျွတ်လို့သာဖြစ်ပဲဟုတ်လားအဲ့လိုဆိုတဲ့အခါကျတော့ဒါသူတို့တရားမရှိပါဘူးနော်ဒါနတ်တရားလာပေးတာလို့လည်းမဖြစ်ပါဘူးနော်အဲ့လိုပဲတခါတည်းအုပ်ချုပ်တဲ့သူတွေကလာပေးတာလို့လည်းမဖြစ်ပါဘူးဘိုးဘွားတွေကြလာလို့လည်းမဖြစ်ပါဘူးဒီကြီးတဲ့နေပြီးတော့ထွက်လာလို့လည်းမဖြစ်ပါဘူးရနော်ဩကိုယ်ဆိုင်လို့ပူရတာလို့ဒါဒီပြီးလားဖြစ်တာဩရနော်အဲသာသူသဘာတို့မှလာပေးကျန်ဒီလေဒီတိုင်းကျန်ဒီလေဒီတိုင်းဘူးဒီလေပြုတ်ဒီလေဒီတိုင်းပဲမဟုတ်လားဗျာသူမျိုးစရနေပြီးတော့ဒါကလည်းတိုက်လိုက်တဲ့အခါကျတော့အပေပြစ်လာတာပေါ့လားဒီပေကနေကြီးလာတဲ့အခါကျပြီးသွားတာဟုတ်လားဟောဒီဒီကမျိုးစရယူပြီးငါထားဆိုင်တာပေါ့လားဟုတ်ပါဗျာအဲ့တော့ကျွတ်တူစားတဲ့ဘူးဒီတွေကျန်ဒီတွေဆိုလည်းပဲဒီကြီးတဲ့အတွက်လာလည်းမဟုတ်ဘူးဘိုးဘွားကြလာလည်းမဟုတ်ဘူးဟုတ်နော်အဲ့နတ်တွေတရားတွေကနေမလိုက်တာလည်းမဟုတ်ဘူးဟုတ်နော်သူကြောင်းတဲ့လူကအခုရှင်းတာဟုတ်လားပါပါဗျာအဲမြတ်စွာဘုရားအဲ့ဒါကိုဟောအကြောင်းတရားကြောင့်ဖြစ်တဲ့အကျိုးတရားတွေပဲလို့သိလိုက်တဲ့အခါကျတော့ဓာတောပဇာနာတိသာဟိတုတမတစ်ချိန်မှာအဲ့ဒါကြီးကိုသိသွားတာအဲ့လိုသိသွားတဲ့အခါကျတော့အထသကိသာဝပယန္တိသဗ္ဗံဆိုအကုန်လုံးတစ်ခါလဲဓာတရားကြီးချစ်ကုန်တော့တာလို့ဘာလို့ပြောတာမဟုတ်လားဗျာဟုတ်ပါဗျာဒါပြောမစင်တော့သူပဋိစ္စသမုပ္ပါဒ်သိပြီးနောက်တခါလေမနေနိုင်လို့မို့လို့သူ့ဘာသာသူကြပြလေးဟာတဲ့စပြီးတခါလာကောင်းတဲ့ကိုထွက်လာတာဗျာနော်အဲ့လိုလိုပြောရပါမယ်အဲ့တော့ပြောမယ်ဆိုရင်ကျုပ်တို့ဘုရားဘုရားဖြစ်တာကိုတိုင်းကပဋိစ္စသမုပ္ပါဒ်ဖြစ်တာတမန်ပါဗျာဟုတ်နော်ပဋိစ္စသမုပ္ပါဒ်ဖြစ်တာလို့ဆိုတဲ့အခါကျကျုပ်တို့ဘုရားဘုရားဖြစ်တာကိုပဋိစ္စသမုပ္ပါဒ်ဖြစ်တယ်လို့ဟာလိုက်တယ်သိကြတာမဟုတ်ဘူးဗျာနော်တကယ်တော့ကြောင်ကြောင်ကြီးကိုထင်းနေတာကတော့အခုဘုရားကိုအနေကသာတင်ရမယ်ဆိုရင်ဒါရီနဲ့တင်ရတာပဲတော့ဟုတ်ပါပါဗျာတကယ်ကြတော့ဗျာပရိသတ်တို့ဘာနဲ့ဗျာဖြစ်တာလို့ဆိုတော့ဟိုအဲသိဖို့တော့ကောင်းတာပေါ့ဗျာဘာလို့မေ့ကုန်ရဆိုတော့သိကြတော့ဘူးဗျာတော့သိလို့ရွတ်နေကြရွတ်တာပဲရှိတယ်တော့အဲပြီးတော့အဲခုလိုလားတော့ဒီဒီပရိသတ်တို့ဘာကိုဗျာဟောတာဘာဟောတာမတရားတွေပဲဟုတ်လားဒီပရိသတ်တို့ဘာတဲ့မှာပါတဲ့အဝိဇ္ဇာပါတဲ့ေခါရပါတယ်အဲ့ဒါလည်းမတရားတွေပဲနော်အဲဝိညာဉ်တန်ရုပ်သလိုက်ရဲ့နာမသာဝိရဏတွေပါတယ်ဒါလည်းမတရားတွေပဲဗျာနော်ဟုတ်ပါဗျာသူကတော့မတရားတွေဆိုတော့တကယ်ကိုအဟုတ်မဟုတ်တဲ့ဟာတွေပြောကြဆိုဗျာနော်ဒါကိုနောက်ထပ်တစ်မျိုးနဲ့ပြောရင်စိတ်ကစားတယ်လို့ပြောပဲဗျာနော်မတရားတွေဆိုတာနဲ့စိတ်ကစားတယ်ဆိုတာဒီလိုထားလိုက်တော့ပဲနော်စိတ်ကစားဆိုတာဘာလို့တကယ်ကတော့မရှိဘူးသိကြရနေပြီးတော့ရှိထားလိုက်တယ်ဟုတ်ဘူးနော်တော့နန်းကြီးကနေပြီးတော့ဥမေစိန်ငါ့ဥပဲဥမှာမဟုတ်လားဟုတ်ပါဗျာကျွေးဥတော့ပဲဥနေပါတော့နော်ကဲနန်းကြီးကကျွေးဥရဲ့နဲ့ပြောသွားနေပြီးတော့ပုံရည်လောက်ထားလိုက်တယ်ပြုတ်တော့တိကျတာဒီငါ့ညက်ကျွေးဥတဲ့ဟာ
เออเดี๋ยวไอ้นะเจออู้เลยลูกเอ่อน้าอู้เวอู้ดาผิดเลยเจออู้ดามันผิดไหนบุลูกเลยอติไม่ติเตออู้ลูกเออใช่มั้ยนะเจออู้เลยก็เลยติไม่มาพอล่ะเออดิสุรุษิเออตะแกบ่มาติล่ะเสกสาติตาเสกสาติเสกสาติโหดาจริงติล่ะพอล่ะเออดิโลเวนาจีอ่ะหนีไปติกาล่ะลาไปติกาล่ะมาไล่ตาอะลูกสาติแกเปลี่ยนแล้วเวเสกสิตาก็น้ำมาลูกผิดตาหมดเว โอ้โหลูกผิดตาเนาะใช่ป่ะเอ้าน้ำมาลูกผิดตาหมดเว้ยไอ้ตัวละเสกสาเว้ยพอล่ะเออน่ะမျိုးเว้ยปริศนาโบ่แท้ผิดเนี่ยญาติอ่ะเสกสาอยู่ญาติเนาะใช่ป่ะตะเกียรชื่อหมอกูอุบารุอลูลุบไปอลูลุบตาละเสกสาเนี่ยลุบตาใช่ป่ะหุบเนาะใช่ป่ะเตี้ยแท้มีเตี้ยไอ้ตาละเสกสาเนี่ยใส่ตาเว้ยหุบใช่ป่ะแต่ไม่ก้าวตาดิลุบตาก็ไม่เปล่าแน่တော့บูพี่แล้วเสกสาเนี่ยลุบตาบ่เนาะใช่ป่ะอุบารุลุบตาตุหาบ่
ไอ้ที่อ๋อหมูด่าฤาหลุบนี้อยู่สุรุษขึ้นมาแล้วเนี่ยตะแกงกูช้ําเนี่ยอาชีพขึ้นไหนมาล่ะเนี่ยขึ้นไหนมาครับเออพี่ก็เลยอนิจจายะชื่อแต่อาชีพก็ขึ้นไหนมาล่ะเนี่ยตะแกงก็ตู้แต่แต่อาชีพก็ขึ้นไหนมาล่ะเนี่ยตู้แต่แต่อาชีพไม่ขึ้นเนาะอนิจจาเลยขึ้นมาเนาะครับเออตะแกงกูเว้ยอนิจจายะชื่อแต่อาชีพผิดตาผมเว้ยเนี่ยอนิจจายะไม่ชื่อแต่อาชีพผิดตาขึ้นเนาะแหละอนัตตาเลยบอกมาครับเนาะครับเออถ้าเราเป
ใช่ป่ะเนาะแต่เจ้าเนี่ยสอบอย่างอนิจจทุกข์อนัตตะเนี่ยที่ปริศนาตัวบาตาเตียรี่อซวยก็หนีไปแล้วผิดสิเตียรี่บ่ครับเนาะอะอซวยอ่ะเบยมาซวยล่ะรู้สิเนาะตุ๊ดๆโหนอกแท้กูล้างเวรน่ะเนาะใช่ป่ะครับตุ๊ดๆโหนอกสุดแล้วหาเวมาบ่ได้หาตะคู่ซวยไล่ตาใช่ป่ะบ่ได้หาตะคู่ซวยไล่တော့อ๋อสอบแย่တော့เวน้าดิ ဟုတ်တော့ဘုဒ္ဓဆောဝေကြီးဝေသွားပြီဘုဒ္ဓဘုဒ္ဓဆောဝေကြီးဝေသွားပြီတော့အဲ့ဒီဆိုဝေသွားတဲ့ဆောဝေကနေပြီးတော့သူတို့ကနေပြီးတော့အစွဲပြုပြီးတခါလားနောက်ထပ်တခါဖြစ်တယ်ဖြစ်တယ်တော့အနိစ္စဖြစ်ပါလားအနိစ္စဖြစ်ပါလားဆိုမဖြစ်ချောက်လာဗျာဟုတ်ပါဗျာဟောတကယ်အနိစ္စယရှိတဲ့ဟာဖြစ်ပါလားအနိစ္စယမဲတာဖြစ်တာလားဖြစ်ပါလားဆိုတော့အနိစ္စယမဲပါလေနေတာလည်းမဟုတ်လားဗျာ
ตะเกเจ้าเมียทุกข์ကိုဖြစ်ပါလားတည်းဒုက္ခကိုဖြစ်ပါလားဆိုတော့တည်းဒုက္ခကိုဖြစ်ပါပဲဟုတ်လားအဲ့တော့ဟိုလိုဒီပြိဿတော့ဘတ်အဆွဲကိုအဆွဲကမရှိတာကဝင်ထားတဲ့ဘုန်းတော်ဆရာဆော်ဝဲကိုအဆွဲပြောတာเนาะတမန်ရှိတာကိုတွေ့ထားခံရလို့ ဟုတ်တော့မှာဝင်နေတာဟုတ်တော့ဆွဲလို့ပြောအောင်เนาะတမန်ဘုရားဥမာတို့တရားပင်ရှိတယ်ဟုတ်တော့လားเนาะတမန်တရားပင်ရှိလို့ဘို့လို့အဲတရားပင်ကိုကျွတ်တော့နေကြအောင်ဥနောက်ထဲမှာအာသာတရားပင်ခေါ်တယ်ဟုတ်တော့လားเนาะတမန်ဒါကျွတ်တော့ဥနောက်ထဲမှာတရားပင်ဝင်နေလို့တရားပင်ကိုကြည့်တာဗျာเนาะတမန်ဘုရားအဲတရားတိကိုကျွတ်တော့စားဘူးလို့ဘို့လို့အဲဥနောက်ထဲဝင်နေလို့ဘို့လို့အော်တရားတိအဆောက်ခံထားတယ်ကျွတ်တော
ตัวโอดอเทมาสโอเวลุสุราชีเนบีอะเมียนมาเปียจาไม่ใช่เลยเสียดาเนี่ยนะครับไอ้ตัวสาเรมายีทาเรสายหมดมาหุบเนาะยีทาไปไอ้สาเรแท้ยีเนี่ยเจ้าเนี่ยหาชื่อหมดไม่รู้เสียดาครับหุบเนาะเออเดี๋ยวแกมาไม่ใช่อ่ะอย่าลูกก็ไม่อยากหรอกเนาะสาเรก็บาเลยอะอย่าลูกก็ไม่อยากอย่าจะไม่ชื่อหมดเนี่ยเนาะเออไอ้ลูกสวยเนาะสาเรมาบ่รู้นัดดีกว่าดาริ ก็เนี่ยมาแต่ขาเลยไปลูกกูมีอยู่อย่างนี้เดียวเดี๋ยวนี้เลยแต่จำไม่ได้ด้วยนี่เราโอชอบวิ่งเลยเนี่ยคือตัวสาเรมาด้วยเขาเนาะชิบะชิบะเลยแล้วเมื่อไรเว้ยแต่แกที่สาเรชิบะได้บุบบ่ได้ชาจีวะนั่นมีด้วยเปล่าเนี่ยด้วยด้วยเนาะจ้าที่สาเรสาลุสาบย้อนไปแล้วเนี่ยชิบะสาวอย่างเนาะที่สาเรที่แกจะเข้าเว้ยเนี่ยเนาะ ที่ใจก็เราเอาไว้บอกอย่างที่เราอุทธรณ์เราทำอยู่ว่าใจเย็นเขาดูนะเนาะ ตาลูกหามิวอ่ะเอาไว้เขาดูนะเนาะ
เอาไว้ดูเอาไว้ดูอ่ะอะตื้นคาเนี่ยยาก็เอาไว้เอาไว้ด้วยไล่เนี่ยยาก็เอาไว้เอ๊ะไม่ใช่ดาเป็นรู้เฉยเลยเว้ยไม่ใช่ดาเว้ยนี่ดาเว้ยจ้ะเนาะใช่มั้ยเอ๊ะไม่ใช่ดาเว้ยนี่แหละคาจ้ะเนาะเอ้อน่ะด้วยหลบย่อมาบ่เนาะไม่ใช่ดาเว้ยนี่เนาะเป็นหมดอู้เนาะเอ๊ะหลวยอ่ะเดี๋ยวไปหาเดี๋ยวดีดีไปแล้วเดี๋ยวดีแม่ซะไล่ขึ้นชูมาไปตะแหน่เลยซะแท้มายีดาเลยสุดเลยไอ้ตาเป็นจ้
ตัวบาบีเนี่ยเลยครับตะเกษาจิไล่ขอชูราช่วยอะไรเสร็จแล้วถ้าပြောไม่เป็นเนาะอซ้วยหมดหมดล่ะครับญาติญาติอ่ะครับญาติเนาะเอ้าจังโหลไอ้หลูမျိုးล่ะญาติญาติแล้วไม่ရှိเว้ยเนี่ยเออซอฟต์แวร์เนี่ยโหจุดเอาเวอ่าฮาร์ดแวร์มาซอฟต์แวร์ขึ้นเนี่ยด้วยกันท้าอย่างนี้เสร็จเนาะไอ้ล่ะတော့ဖြင့် ตัวนี้เนี่ยตะแกรงลูกชันน่ะสรุปผิดป่ะล่ะครับผิดป่ะไม่ผิดอ่ะอีกก็พัดแชร์เลยว่าอย่ามาดูล่ะเนาะครับเออไม่อยากได้ขนาดเราลูกนี่แหละเบลอว่าอโจจีดูไม่ရှိหูอ่ะนิสัยอ่ะไม่ရှိหูเลยเนาะไอ้เนี่ยกูเบลอပြောมาเลยสินะอัตตาก็เบลอมาบ่เนาะครับเออเราก็เบลอว่าโตแตกลูกไม่อยากหูโตแตกไปผิดท้วนล่ะเอาลูกไม่อยากหูเลยสินะเออเราก็อนิจจ์ก็เบลอมาบ่เนาะ ไอ้ตัวเราเนี่ยเบลอมาชำเหยมหมู่ท้องกูบ่ตุ่นได้กูเลยสุดเลยเนาะตู้ทุกข์เลยบอกมาบ่เนาะครับครับไอ้สิทธิ์สาผิดได้อีหยังนี่ก็ไอ้ลักษณะนี่ขึ้นเลยครับครับอนิจจังทุกข์อนัตตาถูกต้องครับไอ้ลักษณะโหจุดว่าเลยเว้ยตู้ที่เนี่ยๆคลิเจงนี่อ๋อกูเลยเว้ยเนี่ยมีโหรู้เลยเว้ยเนาะครับครับไอ้อนิจจ์เนี่ยลักษณะเนี่ยโพธิราณ นัตตาเยลักษณะเยโพธิราณทุกขเยลักษณะเยโพธิราณถ้าတော့ไอ้ปုံก็တော့ฉิบิดากูจะขึ้นเนี่ยอยู่ตรงกลางเนี่ยมาบ่ครับครับเออบาเนี่ยตั้วตู่แล้วรู้สึกอ่ะတော့ဖြင့်เออตะแกจุตุอีติณีได้อย่าหาឧបัตตุกะเหมียพั่วเลยสว่าล่ะครับครับตีตะกะเหมียโหยิ้มเลยสิเห็นป่ะเนาะครับจุตุเลยเงินๆတော့อ่ะกะเหมียวัฒนาป่าเลยรู้ขึ้นเนี่ยเนาะกูก็บ่ล่ะ ทีนี้ดุญญาเนี่ยแหละกระเป๋าซะอ้าจักได้ตัวบาเลยจ้ะเนาะเออตะเกะกระเป๋าว่าหน้าป่าเราก็ไม่อยากจะรู้เลยเนาะเอลัวกระเป๋าว่าหน้าป่านี่มันก็กระเป๋าสัตว์น่ะบ่เนาะใช่มั้ยพี่แต่สัตว์เนี่ยโอ้เนาะใช่มั้ยกูอยากดีอยากยาวดาโอ้เนาะตะกะโลก็เลยไม่ရှိอยู่อย่างเนาะใช่มั้ยปูซาแล้วกูแท้มันไม่ရှိอยู่อย่างเนาะใช่มั้ยปูซากูแท้ไม่ရှိอย่างปูซาก็เลยยောက်ဝင်อ้อมกูไม่เลิกได้อยู่อย่างเนาะใช่มั้ยครับโอ้โล ตารัวตะเกจ่อโหลวาซาปาเรสุดาอ้าจ่าไปผิดไปหาโหลตะเกมันหุบบ่ฮู้โหลตี้ย่าบ่เปียเนาะเออนอกจี้ล่ะแต่คาจ่อฉิโลแว่ริย่าတော့ย่าบ่เปียเนาะฉิโลแว่ริจ่อโหลไอ้ฉิโลแว่ปู่ซาก็ตู้ลูกกองเนี่ยมาตะคาเรกูเบลูมันกูติซาနေบ่รู้อย่างใช่มั้ยเอ้าเนาะลั้นจี้ได้ไอ้ตาลิ่ชอกตั้วไล่อยู่เว้ยหลูตาอ๋อบอกว่าไม่รู้ชื่อแกจ่ะเนาะใช่มั้ยฉิโลแว่เรกูด้วยหมู่ย่าก็တော့อาจารย์ย่านี่ตะคู่บ
ပုံစံကကိုယ့်ဒီမှာရှိနေလို့ရတော့မှန်ပါဗျာအဲလိုပုံစံရှိနေမှတခါလဲဒါလုံးလို့ရတာလို့ပြောကြသို့ပေါ့နော်မှန်ပါအဲအဲအခုတော့အဲလိုမဟုတ်ပဲနဲ့လူတွေရတဲ့ခါလဲတကယ်ကိုမဟုတ်တဲ့ဟာတွေကိုလောက်ကြတာဗျာနော်ဟုတ်ပါအဲမဟုတ်တာတွေလောက်ကြတဲ့ခါကျတော့လဲမဖြစ်တာလို့ပြောကြပါသို့နော်မှန်ပါအဲလိုပဲကျွတ်တို့ဒီအနိစ္စဆိုတဲ့ပုံစံဒုက္ခဆိုတဲ့ပုံစံအနတ္တဆိုတဲ့ပုံစံအနတ္တဆိုတာကတော့ဖြစ်ဘယ်လိုမှကိုအဲဒါအကျိုးမရှိတဲ့ဟာပေါ့နော်မှန်ပါဘုရားရှင်တော့ဘာမှကိုအနစ်ထုတ်လို့မရဘူးပေါ့ဗျာနော်မှန်ပါဗျာအဲဘာမှကိုအနစ်ထုတ်လို့မရတာဆိုရင်တော့လည်းအကျိုးမရှိတာလို့ပြောရမှာပေါ့နော်မှန်ပါအဲ့ဒီအနစ်မရှိဘာလို့လဲတော့ तू ကအဖတ်မှမရှိပဲနဲ့ဆိုတော့အနစ်ကရှိပါမလားဗျာနော်မှန်ပါဗျာအဲအဲ့လိုဆိုတော့တကယ်ကိုဘာမှကိုအနစ်သာရမရှိတာကိုအနတ်ကပြောတာပဲလို့ဆိုတော့ဒါတော့ဘုရားကြကြလေးမြင်နေရမယ်ဗျာနော်။ဘုရားနေသားရရှိသလားဘုရားနေသားရမရှိဘူးလားခုချက်ကြည့်မယ်ဗျာနော်။မှန်ပါဗျာ။ချက်ကြည့်လို့ဟောနေသားရရှိတယ်ဆိုတော့ဘယ်လိုခေါ်လားနေသားရမရှိဘူးလို့ဆိုတော့ဘယ်လိုခေါ်လားဟုတ်တယ်မလားနော်။အဲ့လိုပဲနေသားနဲ့အနေသားကိုလည်းပဲကျွတ်တော့နေပြီးတော့ဟောတိုးတက်တယ်ဆိုတော့ဘယ်လိုတိုးတက်တာဟုတ်တယ်မလားဗျာ။အဲ့လိုဘဝနဲ့ကြဆုံးတယ်ဆိုတော့ဘယ်လိုကြဆုံးတာအတိရမှာပေါ့နော်။ကျွတ်တို့စာပေတွေကိုရေးကြတယ်ဗျာဘုရားကြီးရောလူရောပါပဲတော်တယ်မှာပေါ့နော်စာပေရေးကြတာဟာတကယ်တော့
มาสตาร์เวลเอาอย่างลูกฤษีสาบียะแลสาริอัญญ์ผัดผู้ซะเราอูยะเนาะเออตัวเจ้าว่าซูดีเจ้าหยาเลตะคู่กว่าได้ภิรอเลท้าภิรอสุรัตน์เนี่ยสิดีเจ้าหยาเนี่ยสัตว์เลี้ยงโนยีชั่วท้าได้ชี้ยะสาริโซ่ตะนี่เนี่ยก้องเสียนเนี่ยเอาตัวผ่านอูยะเออตัวโนบาบีมาเราสาจิไรกะแลตะจิไม่ช่วยว่าอูบ่ะเนาะ ตัวเนี่ยก็มาတော့ซาจิไรกะแล้วเป็นคาเรซาอุบิโอนี่ชะไล่ตะมันตะไมก็ไม่ชี้อ่ะมิวนี่ผิดเลยรู้เยอะเลยจ้ะเนาะเออแล้วอลุนป้อล่ะอุบิโอแล้วไอ้สาจิได้ไอ้สาจิได้มูเนี่ยแล้วเว้ยกูโลจินาอุบิโอไล่เลยเช็คไปเลยรู้จ้ะตัวอ่ะกูไม่ได้เลยจ้ะใช่มั้ยไอ้สาจิได้เนี่ยไอ้ตะไสเนี่ยสาริสุจินรู้เขาได้มากูขี้เหนียวแล้วคาราบ่เนี่ยเนาะใช่มั้ยครับไอ้รู้สึกรอซาอุดิอ่ะแลอะเหมียๆขี้อ่ะบ่เนาะ เดี๋ยวๆขี้รอด่าดิกูตรุผัดจ๋าเนาะครับเนาะตาวดิอายผัดได้ขาจรกูสิมาห่อไอ้สายะบงกันเนี่ยอายยะละมาบ่ล่ะเนาะเอออายยะละได้ขาจรตัวเยี้ยมาล่ะเนาะครับเอ้าไปไปรู้เปล่าอ่ะรู้สิเนาะตีสายเยี้ยมีรู้สิแกตาวกูเนี่ยสาแล้วเปรอะครับเนาะครับบ่ป่าเว้ยเนี่ยตัวไม่เยี้ยมอ๋อเนาะครับอ๋อเปียตีสาจ้องอ่ะเปียเอาถอดเลยล่ะ ที่จะจะเอาไปเอาเท่าอีกอ่ะที่เจ้าอย่าไปเอาเท่าอีกอ่ะกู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 เจ้าอย่าไปเอาเท่าอีกอ่ะเอ๊ะหลุမျိုးหลุเว้ยไอ้จ้างษาริกูไก่ย่ะเลยจ้ะเนาะครับไอ้จ้างษาริไก่มาป่าเว้ยเนี่ยซ้าลุชื่อเลยกูเว้ยเออตัวเราโหยอดเดียวยောက်มาบ่ล่ะเนาะไอ้โหลไอ้จ้างษาริไก่มีซ้าลุชื่อก็တော့ตัวอ่ะ
ဒီကျမ်းစာတွေဝင်ကြိုက်ကြပြီးရေးကြတာပေါ့ဗျာရေးကြတော့တကယ်ကြတော့လည်းပဲအဲ့ဒီကျမ်းစာတွေအတိုင်းရေးတာဖြစ်တော့လဲအားလုံးမထူအောင်ဆိုသိနေကြည့်တာပေါ့ဗျာဟုတ်ပါဗျာအဲ့ဒီနေကြည့်တာဆိုတဲ့အခါကျတည်တဲ့အခါလေးသူကကျမ်းစီရတော့မှာပေါ့နော်ကျမ်းစီတော့ဘာလို့လဲဆိုကျဲအဲ့ဒီသူသိဘူးတဲ့ပညာရကိုတကယ်ပညာရရဲ့အထုံးထိပ်ကတိရတာပေါ့ တကယ်ဖြစ်ရစီဒီပြည့်ပြည့်တွေဒီပြည့်နေရဖြစ်ရပါဗျာเนาะအဲတော်တွေထဲမှာဖြစ်နေတဲ့ပြည့်ပြည့်နေရဖြစ်ရအဲလူတလေးတွေလူတလေးကိုအဲကိုလျှောက်ကြည့်ရတာပေါ့เนาะတမန်လူလွတ်လပ်မှုဆိုလူလွတ်လပ်မှုတွေကိုကြည့်ရတာပေါ့ဗျာတမန်အဲဒီလိုတကယ်ဖြစ်ရတယ်ကိုကြည့်လိုက်အဲခါကြတော့ပါတကယ်ဖြစ်ရနေရတယ်ဆိုတော့သိရတယ်အသိတမန်ဗျာကြာတော့စာအုပ်ဖတ်လို့သိတယ်အသိမဟုတ်တော့ဘူးတမန်
ตมาเนี่ยมาไม่ดูหรอกสรว่าหลูเนี่ยน่ะเนี่ยมาไม่ดูหรอกสรว่าตัวหลูเนี่ยน่ะนี่ก็ตีได้หาเนี่ยยีอ่ะโหเปียเนาะอ๋อไอ้จ้ะไอ้หลูตีได้ตีจ้ะตัวปาระกูนี่ตัวเปื้อนไปเลยอ่ะเปียเนาะตมาทีปัญญาย่ํามาတော့กันตะเพ็ดกันตัดเนี่ยดูเว้ยเลยสุบิแล้วบ่เปียเนาะเออไอ้หลูตัวตานิดสิอ่ะบ่เนาะตมาไอ้ดิษาတော့ตะแกนิดสิเลยสาเว้ยหุบเนาะผู้ษาก็คุณมาสราดิอยู่ถ้าเยยได้ตาก็ ผู้ดาวเนี่ยอาจารย์ดาวเนี่ยอาจารย์เลยเว้ยเนาะตัวเราตะแกอนิจจ์อยู่ไม่อยากพูดเลยเนาะจ้ะเนาะอ่าอนัตตะเนี่ยอัตตะโหตัวก็นี่ภิรอ่าติเอาเปล่ายังก็นี่ภิรอเปล่าไล่ได้สังฆาเนี่ยเนาะใช่ป่ะครับตัวเราก็อนิจจ์เนี่ยนิจจ์เลยเว้ยเนเน่พอเลยเนาะมาบ่เนาะใช่ป่ะไอ้ทุกข์เนี่ยทุกข์เลยพอเลยเนาะมาพอหรือก็จะตัวถ้าเปลี่ยนจะมาไอ้เจ้าเนี่ยเนเน่แทบเปล่าเสียทีแล้วเปล่าจ๋าเนาะใช่ป่ะครับทีนี้
်